ကျွန်တော်ရဲ့ထွန်းထွန်းဖူးလေဗာချန်နယ်မှာကျွန်တော်ရဲ့လွယ်ကူတဲ့ဟင်းချက်နည်းတွေနဲ့ဘလော့ဗီဒီယိုတွေကိုအပတ်စဉ်တင်ဆက်ပေးနေပါတယ်။အဲဒါကြောင့်မို့လို့ကျွန်တော်ရဲ့ သီးရွက်နေနဲ့စက်သွင်ပြူစက်သွင်နေနဲ့နံနံမင်းကိုပပလီထားပါတယ်စားတုတ်တော့မယ်နော်ငံပြားရေးပါစားပါအချိုးမုံမှာပဇွန်ချောင်းမုံမှာ မြုပ်တီအကြက်မုံမှာပဲမုံအကြက်မုံမှာစီအနီပါကျွန်တော်စီအနီလုံလေးကိုဗီဒီယိုနောက်ပိုင်းမှာလုပ်ပြထားပါတယ်တမအောင်နဲ့ပေးလိုက်ပါခုနကတမရရေထဲပို့မေးသွားလို့ပါအခုထည့်လိုက်ပြီနော် ကျွန်တော်မြေပဲကြော်လေးတွေဖြူပြီးတော့စားပါတယ်။မြေပဲကြော်နီးကိုဗီဒီယိုနောက်ပိုင်းမှာပြထားပါတယ်။ဒါဆိုရင်လောရတာအရန်လွယ်ကူပြီးတော့အရန်ရတာရှိတယ်။ထမင်းတုပ်တပွဲရပါပြီ။ကျွန်တော်ကတော့ကျဲဥကြော်လေးနဲ့တွဲစားလိုက်ပါတယ်။ကျဲဥကြောင့်ဝဲဥကြောင့်ဒါမှမဟုတ်ငပယ်ကြော်တို့နဲ့စားမယ်ဆိုရင်လည်းအရန်လိုက်ဖက်ပါတယ်။ ရေပဲကြော်ဖို့အတွက်ဒီလိုမြေပဲအစိမ့်ဝယ်ထားပါတယ်။ဒဲဦးထဲမှာစီအနှဲငယ်ထည့်ပြီးတော့စီအရန်ပူမလာခင်မြေပဲတွေကိုထည့်ပြီးတော့ကြော်လို့ရပါပြီ။အပေါ်အောက်ခဏခဏမွေပေးဖို့လိုပါတယ်။မီဒီယံဟီလောက်နဲ့ပဲမြေပဲတွေကျွတ်သွားတဲ့အထိကြော်ပေးလိုက်ပါ။အေးခံထားလိုက်ပြီးတော့စားအနှဲငယ်ဖြူပြီးသိမ်းထားလို့ရပါပြီ။ စီအနီနဲ့စီဝါလောက်ပါမယ်ကျွန်တော်ကနှစ်ခုလုပ်ရင်ဇေယျရှုပ်လို့စီအနီနဲ့စီဝါကိုတစ်ခုတည်းပေါင်းလုပ်လိုက်ပါတယ်ငြိုသီးမုံနဲ့စနုံမုံကိုအခုလို့ခွက်ထဲမှာထည့်ထားပြီးတော့အပေါ်ကိုစီပူလောင်းချလိုက်ပြီဆိုရင်စီအနီနဲ့စီဝါရပါပြီ ကျွန်တော်ရဲ့ channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ။ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်။